သည့်စစ်သွေးကြွတွေကီလိုမီတာ2000ကျော်ကပစ်ခတ်တဲ့မစ်ဆိုင်ကြောင့်အစ္စရေးအလယ်ပိုင်းမိုဒီယန်ဒေသတွင်မီးလောင်သွားတာပါအော်တိုဘာ9ရက်နှစ်ပတ်လည်နီးကပ်လာပြီဖြစ်တာကြောင့်အစ္စရေးရဲ့ရန်သူတွေပိုပြီးတုံ့ပြန်တိုက်ခိုက်ခံရနိုင်ပါတယ်။အဖိနှိတ်ခံပါလက်စတိုင်းတွေအတွက်ထောက်ပံ့ပေးနေတဲ့အစီအစဉ်တွေလည်းတိုက်ခိုက်ခံရနိုင်ပါတယ်။2023ခုနှစ်အော်တိုဘာ9ရက်နေ့မှာဟာမတ်စ်တွေကအစ္စရေးကိုဝင်ရောက်စီးနင်းပြီးလူပေါင်း1200လောက်ကိုတပ်ဖြတ်ခဲ့တယ်လို့250ကျော်ကိုလည်းတစားကန်အဖြစ်ဖမ်းဆီးခေါ်ဆောင်သွားပါတယ်။အဲဒီနောက်အစ္စရေးကလက်တုံ့ပြန်တိုက်ခိုက်ရမှာပါလက်စတိုင်းတောင်းနဲ့ချီတည်ဆုံးခဲ့ပါတယ်။သတင်းပတ်ကုန်မစ်ဆိုင်းရဲ့တိုက်ခိုက်မှုအတွင်းလူအသေးပြောင်းမရှိပေမဲ့အစ္စရေးကတုံ့ပြန်တိုက်ခိုက်ဖို့တနိဋ္ဌာန်ချပြီးသားပါအလခုဘေမာခါရဗဇီရတီတ်မူလ်စီရရရှ်ရှ်လီရန်အီရန်ကိုဘွားမကောင်းဆိုးဝါးတွေကိုဒေတာတချို့မှာရင်ဆိုင်တိုက်ခိုက်နေပါတယ်ကျွန်တော်တို့ကိုအန်ဒီယပြုသူတွေကြီးလေးတဲ့ပေးဆက်မှုတွေနဲ့ကြုံရတယ်ဆိုတာကိုသူတို့အခုချိန်မှာသိသိနေပါပြီအစ္စရေးရဲ့ရဲရင်တဲ့တံပြန်ထိုးစင်းကြောင့်သူတို့ပျို့ကွဲကြဆုံးတော့မှာဖြစ်တယ်လို့ဒဇာကန်တွေပြန်လွတ်ပေးရတော့မယ်ဆိုတာကိုလည်းဟာမတ်စ်တွေသဘောပေါက်နေပါပြီဒဇာကန်တွေပြန်လွတ်လာရမယ်လို့ပြောနေပေမယ့်လည်းနေတန်ညာဟုအနေနဲ့အချိန်ဆွဲလွန်တယ်လို့အစ္စရေးတော်တော်များများကပြောနေကြပါတယ်ဒဇာကန်တွေဒီတော့လေသူကဘာမှဂယုမစိုက်ပါဘူးသူကအာဏာကိုသာချုပ်ကန့်ထားခြင်းပြီးတာဝန်ယူခြင်းတဲ့သူမဟုတ်ပါဘူးအစ္စရေးကချက်တဲ့တွေနဲ့ရင်ဆိုင်နေရပါတယ်နေတန်ညာဟုအစိုးရကိုအစ္စရေးတော်တော်များများကစန့်ကျင်ဆန္ဒပြနေကြပြီးအထူးသဖြင့်ဒဇာကန်6ယောက်ရဲ့ရုပ်ကြွင်းတွေကိုဂါဇာမှာရှာတွေ့ပြီးတဲ့နောက်မှာအစိုးရကိုထပ်မံပြီးတော့ပြင်းပြင်းထန်ထန်စန့်ကျင်ဆန္ဒပြကြပါရယ်အမေရိကန်ပြည်ထောင်စုနဲ့အစ္စရေးကအကြမ်းဖက်အဖြစ်သတ်မှတ်ထားတဲ့ဟာမတ်အဖွဲ့ဟာဒဇာကန်တွေကိုဆက်လက်ဖမ်းဆီးထားတာကြောင့်အပြစ်ခတ်ရစဲရေးသဘောတူညီချက်မရသေးဘဲတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာပါခင်ဗျာ